got my head out the sunroof. I'm blasting my favorite tunes. I only got one thing on my mind. Skincare, you know, step car up, you're not the dababe.မျက်နှာတစ်တဲ့အခါမှာလည်းကိုယ်နဲ့တင့်တော်တဲ့ product ကိုသေချာရွေးချယ်ဖို့လိုပါတယ်။မျက်နှာပေါ်မတင်ခင်လက်ပေါ်မှာအရင်မြှုပ်ထွက်အောင်လုပ်ပြီးမှမျက်နှာပေါ်တင်ပြီးတော့တည်တည်ချာချာစဝိုင်းပုံသဏ္ဍာန်လေးလုပ်ပြီးတော့တစ်ပေးပါ။ကဲဒါဆိုရင်ရေပြန်ဆေးပြီးပါပြီ။အခုလုံမှာက scrub လုပ်တာပါ။ဒါလေးကတစ်ပတ်မှတစ်ချိန်လောက်လုပ်လို့ရပါတယ်။အချိန်အများကြီးလုပ်တာတော့မကောင်းဘူးနော်။မျက်နှာပေါ်ကအရေးပြားတွေပါတတ်ပါတယ်။မျက်နှာရည်ပြန်ဆေးပြီးွားပြီအခုနောက်တစ်ခေါက်ထပ်ပြီးတော့နမျက်မျက်နှာတက်ပါတယ်ဒါလေးကတက်လဲရတယ်မတက်လဲရတယ်ဒါပေမဲ့နမျက်ကမျက်နှာပေါ်မှာ scrub လုပ်ထားတဲ့ product တွေကြံနေမှာဆိုလို့တစ်ခေါက်ပြန်ပြီးတော့မျက်နှာတက်လိုက်ပါတယ်မျက်နှာတက်တဲ့လုပ်ငန်းစဉ်ပြီးပါပြီအခုဆက်လုပ်မယ့် skin care steps တွေအသားရည်တွေပို့ပြီးတော့စိတ်ဝင်အောင်လို့ချွေးပေါက်လေးတွေပွင့်သွားအောင်မျက်နှာကိုရည်နွေးငွေလေးနဲ့ပေါင်းခံပါမယ်အခုနမျက်လိမ့်နေတာက facial massage cream မှာသူကအဆီဓာတ်များတဲ့မျက်နှာကို moisture ဖြည့်ပေးတယ်ပြီးတော့မျက်နှာကိုနှိပ်တဲ့အချိန်မှာလည်းချောချောမွေ့မွေ့လေးနဲ့နှိပ်လို့ကောင်းအောင်လို့လှုပ်ဆောင်ပေးပါတယ်အဲ့တော့မျက်နှာကိုဘာကြောင့်နှိပ်လဲဆိုတော့မျက်တို့နေ့စဉ်လှုပ်ရှားတဲ့အချိန်မှာမျက်နှာကြီးကအကြောတွေတင်းနေ muscle တွေတောင့်နေအဲ့တော့အဲ့ muscle လေးတွေပြည့်ော့သွားအောင်လို့ facial massage လေးကလုပ်ကိုလုပ်ပေးတင်ပါတယ်မျက်ကတော့ဒါလေးကိုတစ်လတစ်ချိန်လောက်တော့လုပ်ဖြစ်ပါတယ်အာတစ်ပတ်တစ်ချိန်ဒါမှမဟုတ်ပဲနဲ့နှစ်ပတ်တစ်ချိန်လောက်လုပ်ပေးနိုင်ရင်တော့ပိုကောင်းတာပေါ့နော်မျက်ကတော့တစ်ခါတစ်လေမှအားတဲ့အတွက်ကြောင့်အခုလိုမျိုးတစ်လတစ်ခါလောက်မှပဲလုပ်ဖြစ်ပါတယ်လုပ်နိုင်တဲ့သူဆိုရင်တော့ပိုလုပ်ပေးစေချင်ပါတယ်ဒါပေမဲ့ဒီမှာတစ်ခုသတိထားမှာကမျက်နှာကို botox တို့ filler တို့ထိုးထားတဲ့သူဆိုလို့ရှိရင်တော့ဒီလိုမျိုးရင်နွေးငွေပေါင်းခံတာ facial massage လုပ်တာတွေကိုတိတ်မလုပ်စေချင်ပါဘူးဘာကြောင့်လဲဆိုတော့ botox တို့ filler တို့ရဲ့ effect တွေကိုသက်တမ်းတူစေပါဗျ။အဲ့တော့မျက်နှာကို massage လုပ်တဲ့အချိန်မှာလည်းအပေါ်ကိုပင့်ပြီးတော့လှုပ်ဖို့အတွက်လည်းလုံးဝမမေ့ပါနဲ့နော်။အောက်ကိုဆွဲချမယ်ဆိုရင်ငကိုယ်ထဲကမှကဘာမြေဆွဲအားနဲ့အောက်ရောက်နေတာဆိုတော့ပို့ပို့ပြီးအောက်ရောက်သွားမှာဆိုလို့။အဲ့တော့အခုလက်ကလေးနဲ့မျက်နှာကြက်သားတွေပြေရောအောင်လို့ massage လုပ်ပြီးပြီဆိုတော့အခုနမျက်လုံးမှာတော့ gua sha treatment လေးပါ။သူကမျက်နှာအသားရည်တင်းရင်းသွားအောင်လည်းလုပ်ပေးတယ်။မျက်နှာပွားဖောင်းဖောင်းဖြစ်နေတာကိုလည်း short ချပေးပါဗျ။အဲ့တော့ကြွက်သားတွေလည်းယော့တယ်၊မျက်နှာလေးလည်း firming ဖြစ်တယ်။ဘွားစီစီဖြစ်တာကိုလည်းတတ်တာစေတယ်။သွေးလက်ပတ်မှုလည်းကောင်းစေတယ်လေ။ဒါကြောင့်မို့လို့မျက်နှာလေးကတင်းရင်းပြီးတော့အားလုံးကြိုက်တဲ့ glow စေတာပေါ့နော်။ဒီ treatment လေးလုပ်တဲ့အချိန်မှာလည်းခုနလိုပဲသတိထားမှမျက်နှာကိုပင့်တင်ပြီးတော့လုပ်ပေးဖို့ပါပဲ။ကဲအခုဆိုရင်မျက်နှာလေးပြန်တက်ပြီးသွားပြီအခုလုံမှာကမျက်နှာကို max အုပ်မှာပါဒါကတော့ထပ်ပြီးတော့အဆိုဓာတ်ဖြည့်ပေးတာပေါ့နော်မျက်နှာက hydration လေးများများရလေပို့ပြီးတော့ဆူဆူအီအီလေးဖြစ်စေဆိုတော့နမျက်က max အုပ်ရတာကိုအရန်သဘောကျပါတယ်သူက serum နေလဲအများကြီးပါတယ်ဆိုတော့မျက်နှာကိုထိထိရောက်ရောက် repair လုပ်ပေးတယ်လို့ maintain လုပ်ပေးရလဲကြပါတယ်အဲ့တော့ max လေးကိုအသားရည်ပေါ်မှာတခြားလေးအုပ်မယ်ပို့သည်။ serum နေအလုံးညှစ်ချပြီးတော့ max ပေါ်မှာထပ်တင်ဖို့လည်းမမေ့နဲ့နော်max ရွေးချယ်တဲ့နေရာမှာတော့ကိုယ်အသားအရည်နဲ့တင့်တော်တဲ့ max အမျိုးအစားကိုရွေးချယ်လို့ရပါတယ် max တွေက whitening brightening acne prone skin ဒီလိုမျိုးအမျိုးမျိုးလာတဲ့အတွက်ကိုယ်နဲ့တင့်တော်တာရွေးပါเนาะအချိန်ရတော့15မိနစ်ထားမယ်เนาะ okay အခုဆိုရင်15မိနစ်လည်းပြည့်သွားပါပြီမျက်နှာမှာလည်းဆူဆူအီအီလေးဖြစ်သွားပြီဆိုတော့ကိုကြည်နဲ့နေအောင်ပေါ့เนาะအခုလုံမှာကနမျက်တို့ခုနကရေနွေးငွေ့နဲ့ချွေးပေါက်တွေဖွင့်ထားတဲ့အတွက်ရေအေးငွေ့လေးနဲ့ပြန်ပြီးတော့ချွေးပေါက်တွေပိတ်သွားအောင်လို့လုပ်ဖို့လိုပါတယ်။ကြီးကြီးလေးကတော့သူ့မိဘတွေလုံနေလဲထူးဆန်းဖြစ်ပြီးတော့တေချာလာကြည့်နေတယ်။ Okay အဲ့တော့ရေအေးငွေ့လေးနဲ့ဆက်ပြီးတော့10မိနစ်လောက်မျက်နှာချွေးပေါက်တွေပိတ်သွားအောင်လို့ရေအေးငွေ့လေးကိုခံပေးပါတယ်။အေးအေးလေးနဲ့နေလို့လည်းကောင်းနေတယ်။ကဲမျက်နှာပြန်သစ်ပြီးသွားပြီ။အခုနမျက်လုံးမှာကနမျက်ပုံမှန်လေးနေကြ skin care steps တွေအကုန်လေးပါမယ် toner essence serum moisturizer spf lotion တခုခုကျူးကျူးမလုံးနဲ့လုံးနဲ့နော်ခုနကနမျက်ရဲ့တကယ်နောက်ွယ်ရအတန်လေးကိုပြထားတာပါအဲ့လိုပဲအော်ဟစ်နေရပါတယ်အားလုံးပြပါပြီကျေးဇူးတင်ပါတယ်အားလုံးပဲလှပြီး glow နိုင်ကြပါစေတတား